god chili bigger one, no? Chili? Oh. Molly! ကိုနီတင်းတောင်းလိုက်ကိုနီတင်းသည်ချောင်းဆိုးခြင်းနှင့်ချွတ်သိမ်များဟုတက်တာပြောက်ကင်းစီပါသည်ခင်ရလဲကိုနီတင်းချောင်းဆိုးခြင်းစီပြုံးပြွှင်ကိုနီတင်းတနိုင်ရလုံးမေးရလက်ဒီတရားဝင်ကြီးညာတာမပြီးသေးပေမဲ့လူသားဒီမိုကရေစီဖွဲ့ချုပ်ပါတီကလွတ်တော်တရားအတော်များများကိုရထားပြီးဖြစ်တာကြောင့် ပါတီထောက်ခံသူမဲဆန္ဒရှင်တွေကနေရာအနှံ့ပြားမှာအောင်ပွဲခံနေပါပြီ။လာဟေလာဟေအေလာဟေအေလာဟေဒါကတော့ရှင်ကိုတိုင်းမှာရှိတဲ့လူသားဒီမိုကရေစီဖွဲ့ချုပ်ပါတီရုံးချုပ်ရှေ့မှာပါ။ပါတီကမြစ်တာရဲခန့်ထားပေမဲ့ပါတီထောက်ခံသူတွေထောင်ထဲချီပြီးအောင်ပွဲခံနေကြတဲ့မြင်ကွင်းဖြစ်ပါတယ်။တာဝန်မျိုးနယ်ကနေလာရောက်အောင်ပွဲခံတဲ့မတ်တဆက်ထွန်းကတော့ ပြတ်တက်နိုင်မယ်ဆိုတာအစကတည်းကယုံကြည်ကြောင်းခုလိုပြောပါတယ်။ရမ်းပြော်တယ်ရမ်းပြော်တယ်2005ထက်တောင်တရားရမ်းပြော်တယ်။သူကျေနိုင်ရောနိုင်မှာကျွန်တော်မနေ့ကလာခြင်းနေတာဒါပေမဲ့အိမ်ဟာပေးမလို့ကိုဗစ်ကလည်းဖြစ်နေတော့ဒါပေမဲ့အခုတော့မနေနိုင်ဘူးအိမ်ကနေခိုးထွက်လာတာ။နိုဝင်ဘာ9ရက်နေ့ညနေပိုင်းကလေးကနေရချင်းထိအနယ်ဒီရုံးချုပ်ဒီတို့ကကားတွေလူတန်းတွေနဲ့လှည့်လည်အောင်မ
ပြီးတဲ့နောက်အခုလိုဒီရုပ်ပါတီရုံးချုပ်ရှိမှာအောင်မဲခံခဲ့ကြပါတယ်။ဆန်းရောင်းမှနေတိုင်းနဲ့မတ်တရီမီကတော့လက်ရှိအနာရပါတီရဲ့၅နှစ်တာအစိုးရလွှတ်ဆောင်ချက်တွေကိုကျင့်နေပြီးလက်မဲ့၅နှစ်ကိုလည်းအကြောက်တရားကင်းတဲ့အခြေအနေထိလုပ်ပေးစီရင်တယ်လို့ဆိုပါတယ်။လွလွလပ်လပ်ပေါ့နော်အမတို့ကငငယ်တော့ဆိုတော့တိတ်လွလွလပ်လပ်မနေခဲ့ရဘူးအခုကျတော့ဘယ်လိုပါမလဲဆိုတော့လွလပ်တယ်ပြောရဲဆိုရဲတယ်ပြီးတော့အကြောက်တရားမရှိဘူးပေါ့နော်အဲ့အနေထားမျိုးထိပေါ့နော်တိုးပွားနေခြင်းပါတယ်ဟုတ်ကဲ့တရားဥပဒေစိုးမုံမှုရဲ့ပြည်သူတွေရဲ့လုံခြုံမှုပေါ့နော်အဲ့ဒါလေးကိုဟိုပို့ပြီးတော့ဒီထက်ပို့ပြီးတော့ပေါ့နော်တိုးပွားနေခြင်းပါတယ်ဟုတ်ကဲ့နိုင်ရသွားတဲ့ကိုယ်စလဲတွေကိုပြည်သူတွေဘက်ကတော့တာဝန်ချပြီးခမည်းတော်ဘက်ကတာဝန်ချပါလို့ပဲပြောချင်ပါတယ်